င်မှသောတာရှင်များကိုမင်္ဂလာတုခအဖျားဖျားနဲ့ပြေဝကြပါစေလို့နှုတ်ခွန်းဆက်တတ်လိုက်ပါရရှင်။သောတာရှင်များရှင်ခရစ်တက္ကီ2015ခုနှစ်ဧပြီလ3ရက်မြန်မာတက္ကီ1356ခုနှစ်နှောင်းတကူလပြည့်တောက်ကြံနေ့ညနေချင်းအတန်းမြန်မာစီစဉ်များကိုစတင်တန်လှည့်နေပါရရှင်။ဒါရှိနေခင်ဗျာညဉ့်လင်းချင်းအတန်မြန်မာအစီအစဉ်ကိုနေ့စဉ်နက်နက်6နိုင်ခွဲမှ9နိုင်အထိ31မီတာ kHz 98.5ညာပိုင်း9နိုင်မှ9နိုင်ခွဲအထိ19မီတာ kHz 15.5မှအတန်လွှင့်ပေးနေပါတယ်ခင်ဗျာဒေါက်တာရှင်များရှင်ဒီနေ့တောက်ကြနေ့မှာထုတ်လွှင့်ပေးမယ့်အစီအစဉ်များကတော့ဒီနေ့အတွက်မင်္ဂလာမိုးမွေးနေ့ဓမ္မတည်တခြင်းလက်ဆောင်ဓမ္မကျမ်းစာနှင့်အမှန်တရားတို့ဖြစ်ပါရဲ့ရှင်သောတရှိများရှင်ဒီကနေ့ပထမဦးဆုံးထုတ်လွှင့်ပေးမယ့်အစီအစဉ်ကတော့ဒီနေ့အတွက်မင်္ဂလာမိုးအစီအစဉ်ဖြစ်ပါရဲ့ရှင်ဒီတိုင်းပဲအတနောဤအာကိုရှင်I don't know ilakai sway yue lan pya du Tota shin ya twet mingla shi daw ni yet yet phit si bu tiyet da ye asa tiyet da ye asong atwin kaung ji mingla lo phit si daw thawra phaya thakin go mait set pi pya de Atason pe sat tu to the kin di Tota shin ya mingla ba khamya တော်ရရှင်တို့အတွက်ဒီနေ့မင်္ဂလာဖြစ်စေမဲ့ဖခင်ရဲ့နှုတ်တော်တဲ့စကားကတော့ရှင်ယောဟန်ခရစ်ဝင်ခန်းကြီး21အငယ်25မှာဖြစ်ပါတယ်။ယေရှုပြုတော်မူသောအခြားအမှုအရာများရှိသေး၏။ထိုအမှုအရာရှိသမျှတကူအတိအချာရေးထားလျင်မြေကြီးမဆတ်နိုင်အောင်ကြမ်းစာများပြားလိမ့်မည်ဟုထင်မှတ်ခြင်းရှိ၏။တော်ရရှင်များခင်ဗျာကျွန်တော်ကဘာဦးကနေစလို့အခုချိန်အထိလူတွေနာမည်အမျိုးမျိုးနဲ့မဲ့ခေါ်ခဲ့ကြတာမြောက်များစွာရှိပါတယ်ဒီလိုမဲ့ခေါ်ခဲ့ကြတဲ့အမည်နာမအမျိုးမျိုးထဲမှာတစ်ခုတည်းသောအမည်နာမဟာယနေ့အချိန်အထိမရွေ့မရည်လျားပဲနဲ့ဆက်လက်တည်ရှိနေတာတွေ့ရပါလိမ့်မယ်လူတွေကအမျိုးမျိုးကျိန်ဆိုတဲ့နေရာမှာပြည့်ရဲ့ပြုတဲ့နေရာမှာဒီနာမည်နာမကိုအသုံးပြုနေကြပေမဲ့လူတိုင်းလူတိုင်းဟာတစ်နေ့တစ်ချိန်ကြာရင်ဒီနာမည်ပိုင်ရှင်ရဲ့ရှေ့မောက်မှာဒူးထောက်ဥညွတ်လို့ကိုယ်တော်ရှင်ဟာဘယင်တကာတို့ရဲ့ဘယင်သခင်တကာတို့ရဲ့သခင်ဖြစ်တော်မူပါတယ်လို့ကြွေးကြော်ရမယ့်အချိန်ကြွေးကြော်ရမယ့်အမည်နာမရှိနေပါတယ်ဒီနာမတော်ဟာနုဆုတငယ်ကလေးတွေရဲ့ဗဇတ်ဖျားကနေထွက်လာတဲ့အပြစ်မဲ့တဲ့အတန်လိုပဲအင်မတန်မှအချိုသာသောအတန်ဖြစ်ပါတယ်ဒီနာမတော်ကပဲကျွန်တော်တို့ဘဝအသက်တာတစ်လျှောက်လုံးမှာကျွန်တော်တို့ကိုပြုစုကြွေးမွေးတော်မူတဲ့အမည်နာမဖြစ်ပါတယ်ဒီနာမတော်ဟာကျွန်တော်ရဲ့ဘဝအသက်တာခီလန်တစ်လျှောက်လုံးအတွက်ကျွန်တော်ရဲ့ခြိလန်းတိုင်းခြိလန်းတိုင်းကိုလုံခြုံမှုပေးမဲ့ခိုလုံရာနာမတော်လည်းဖြစ်ပါတယ်ဒီနေ့တော်ရရှင်တို့ကိုဒီနာမတော်အပြင်မိတ်ဆက်ပေးလိုပါတယ်ဒီနာမကတော့ယေရှုဆိုတဲ့နာမပဲဖြစ်ပါတယ်ခင်ဗျာချစ်တော်တော်ရရှင်များခင်ဗျာကျွန်တော်ရဲ့ဘဝအသက်တာမှာပြစ်ဆုံးပန်းကာလမှာရောအနာဂတ်ကာလမှာပါကိုရောရှင်ယေရှုခရစ်တော်ဖခင်ပေါ်မှာကျွန်တော်ဘ ਹੁ ပြုနေပို့လို့အပ်ပါတယ်ကျွန်တော်တို့ရဲ့အကောင်းဆုံးပျော်ရွှင်စရာအချိန်များဟာယေရှုခရစ်တော်ဖခင်ထံကနေမြစ်ဖျားခံလာသလိုကျွန်တော်တို့ရဲ့အမြင့်မားဆုံးရည်မှန်းချက်အတန့်အစင်ဆုံးစိတ်ဆန္ဒများဟာလည်းကိုရောရှင်သခင်ယေရှုခရစ်တော်ထံကနေအစပြုလာကြတာဖြစ်ပါတယ်အခြားနာမည်နာမအမည်တွေကပျောက်ကွယ်ပြည့်လွင့်သွားကြပေမဲ့သခင်ယေရှုခရစ်ရဲ့နာမတော်ကတော့အစင်ထာဝရတည်တော်မူတဲ့ရှိပါတယ်။ဒါကြောင့်ကျွန်တော်တို့တရားဟောချက်တိုင်းမှာဏိဒံစာကိုဏိကုံးပိုင်းနေမှာခရစ်တော်ကိုအမြဲတမ်းပထမဦးစားပေးနေရမှာဟောပြောနေရခြင်းဖြစ်ပါတယ်ခင်ဗျာ။ကျွန်တော်တို့ရဲ့အသက်တာဟာဂျေဇုတော်နဲ့စုံလင်တဲ့သခင်ယေရှုခရစ်တော်ရဲ့အကြောင်းကိုပဲအမြဲတစေဖော်ပြနေဖို့လိုအပ်ပါတယ်။တခါတရံမှာကျွန်တော်တို့လူသားဖြစ်တဲ့ကြောင့်ဟောပြောနိုင်လောက်အောင်ကျွန်တော်တို့မှာခွန်အားမရှိပေမဲ့
ကျွန်တော်တို့ပြောဆိုတဲ့အရာအားလုံးဟာကောင်းကြီးမင်္ဂလာများပါရှိနေပါတယ်ဖခင်ရှင်ရဲ့ကျေးဇူးတော်နဲ့အမြဲတစေရစ်ပတ်ထားတယ်ဆိုတာကျွန်တော်တို့ခံစားရပါတယ်သောတာရှင်များခင်ဗျာသခင်ယေရှုခရစ်ရဲ့ကျေးဇူးတော်ကောင်းကြီးမင်္ဂလာများကိုကျွန်တော်တို့တွေအနေနဲ့ခံစားရတာတခါတလေပဲမဟုတ်ပါဘူးအစဉ်အမြဲဖြစ်ပါတယ်ကျွန်တော်ရဲ့စိတ်နှလုံးကျွန်တော်ရဲ့အသက်တာကိုပြောင်းလဲနှွေးထွေးစေတဲ့သခင်ယေရှုခရစ်ရဲ့ကျေးဇူးတော်ဟာကျွန်တော်ရဲ့အသက်တာမှာနေ့တိုင်းနေ့တိုင်းယူစီးလက်ရှိပါတယ်ဒါကြောင့်တောတာရှင်တို့ကိုကျွန်တော်တို့တွေအနေနဲ့သခင်ယေရှုခရစ်တော်ရဲ့ကျေးဇူးတော်မင်္ဂလာရှိတဲ့အကြောင်းကိုမပြောဘဲမနေနိုင်အောင်စိတ်လုံရှားမိပါတယ်ဒီနေ့မှာ365ရက်ရှိတာဟာကျွန်တော်တို့နဲတယ်လို့အောက်မေ့မိပါတယ်သခင်ယေရှုခရစ်ရဲ့ကျေးဇူးတော်ကောင်းကြီးမင်္ဂလာဟာဘယ်တော့မှလည်းကုန်ခန်းသွားနိုင်မှာမဟုတ်ဘူးဆိုတာဒီလိုပဲယုံကြည်ပါတယ်ဒါကြောင့်တောတာရှင်များခင်ဗျာဒီနေ့တောတာရှင်တို့တွေမင်္ဂလာဖြစ်စေဖို့အရာကတော့သခင်ယေရှုခရစ်ဟာအင်မတန်မှအံ့ဩဖွယ်ရာအနိုင်မဲ့မျက်နှိုးစရာကောင်းတဲ့ပုံကိုယ်တစ်ပါးဖြစ်တယ်သခင်ယေရှုခရစ်ဟာကျွန်တော်တို့ရဲ့မိတ်ဆွေဖြစ်တယ်ကယ်တင်ရှင်လည်းဖြစ်တယ်ကျေးဇူးတော်အပေါင်းနဲ့စုံလင်သောဖခင်သခင်လည်းဖြစ်တော်မူကြောင်းကိုဒီကနေ့ဖော်ပြအပ်ပါတယ်ဖခင်ရှင်တော်ရရှင်ကိုကောင်းချီးပေးပါစေအာမင်အတနိုးဤလက်ကိုင်ဆွေရွေလမ်းပြသူမောင်မိုင်လန်တဲ့ချီချိုလေGet the way, get to know we can go. See you today, we are at the sun base. တော်တာရှင်များရှင်ဆက်လက်ထုတ်လွှင့်ပေးမယ့်အစီအစဉ်ကတော့မွေးနေ့ဓမ္မတေးလက်ဆောင်အစီအစဉ်ဖြစ်ပါတယ်ရှင် Happy ဘလ3ရက်နေ့မှ10ရက်နေ့အတွင်းမွေးနေ့ကြရောက်တဲ့မွေးနေ့ရှင်အားလုံး Happy Birthday ပါရှင် Happy Birthday တောတာရှင်များရှင်ဒီနေ့မွေးနေ့ဓမ္မတင်လက်ဆောင်အစီအစဉ်မှာဧပြီလ3ရက်နေ့မှ10ရက်နေ့အတွင်းမွေးနေ့ကြရောက်တဲ့သူတွေကဧပြီလ3ရက်နေ့မှာပဲခူးမြို့မှမောင်မောင်ဦးဧပြီလ4ရက်နေ့မှာမွေးနေ့ကြရောက်တဲ့သူတွေကတကုံမြို့နယ်မင်းချောင်းလမ်းမှဦးစောတာဝါပဲခူးမြို့မှဒေါ်မူအေးပြည်ဦးလွေမြို့ချယ်ရီလမ်းမှဆရာစွန်စွန်ဧပြီလ5ရက်နေ့မှာမွေးနေ့ကြရောက်တဲ့သူကအေယာဝတီတိုင်းအမာမြို့မှမောင်မောင်ထွေးဧပြီလ6ရက်နေ့မှာမွေးနေ့ကြရောက်တဲ့သူကကရင်ပြည်နယ်လိုင်းပွဲမှနော်မူဖောဖဧပြီလ8ရက်နေ့မှာမွေးနေ့ကြရောက်တဲ့သူကကလေးမြို့နယ်တာဟန်းမြို့မှဗွန်ခတ်မွန်ဧပြီလ9ရက်နေ့မှာမွေးနေ့ကြရောက်တဲ့သူကရန်ကုန်မြို့မြောက်တကူမှဦးဝေစင်ချစ်ဧပြီလ10ရက်နေ့မှာမွေးနေ့ကြရောက်တဲ့သူကအင်ကပူမြို့နယ်ထန်းပင်ကုန်းရွာမှဦးလိုင်းထေတို့ဖြစ်ပါတယ်ရှင်မွေးနေ့ကြရောက်တဲ့မွေးနေ့ရှင်များခင်ဗျာရှောင်းလန်းခဲ့ပြီးတဲ့အသက်တာမှာဖះရှင်ကာကွယ်စောင့်ရှောက်ခဲ့တယ်လို့ဒီကနေ့မွေးနေ့ချိန်ကစပြီးလာမယ့်မွေးနေ့ရက်ပေါင်းများစွာမှာလဲစိတ်ချမ်းသာခြင်းကိုကျဲမာခြင်းလူင်ဆန္ဒများနဲ့ပြည့်ဝခြင်းဖြင့်ဖះရှင်ကောင်းချီးပေးပါစေလို့ကျွန်တော်တို့မျော်လင့်ခြင်းအတန်အဖွဲ့သူအဖွဲ့သားများကစုမှန်ကောင်းတောင်းလိုက်ပါတယ်ခင်ဗျာမွေးနေ့ချိန်ကရောက်ရှိလို့လားဒီလိုချိန်ကမှာပေါင်းပေါ်များနဲ့မြူပြောကြည့်နူးစွာဧပြီလ3ရက်နေ့မှ10ရက်နေ့အတွင်းမွေးနေ့ကြရောက်တဲ့မွေးနေ့ရှင်များအတွေ့စောဝင်းလွင်တည်ဆူထားတဲ့အသက်တာတည်ဆူတဲ့ဓမ္မတချင်းကိုမွေးနေ့တချင်းလက်ဆောင်အဖြစ်ဖွင့်ပေးလိုက်ပြီနော်ကောင်းမွေးမိကိုပမာ
ျောက်ခဲ့ရလားဘူးစရိုက်တော့ကမှမပြည့်စည်ခြင်းလမ်းပြင်းတော့တွင်နိုင်နေမုန်းပြီမနိုင်မမိုက်ဘူးဆိုမို့ဒီမှာကျွန်တော်ဝင်းရင်အော်ဟဲစင်ဒီရှူခဲ့တော့လမ်းပြခဲ့ပြီလောင်ကြိုင်ဝါလောင်မောခြင်းမှာကျွန်တော်တဲ့ကိုကဲနှောင်းပြီစိန်လမ်းတော့အရာနိုင်စေပြီเยชูที่อยากทั้งสองตัวเยซูที่อาลันเดดาเตไนนี่ยาบีซาติพี่ส่องยาลันซูโมจิมาตโนวินญ์ออเฮซเยชูคริสต์ลันปาเกเลบีเตมีลองใจวันลัมโมจิมาจนเอาแต่กูแกน้องพี่ Say love no I am I say be มันไหนมองไม่ถูกสู้มองจนมาจนเอาวินญ์ออเฮสิน Issue petto ลำปลาเยเลยบี They may long ใจว่าบ้อတော်တဲ့ရှင်များခင်ဗျာမွေးနေ့တချင်းလက်ဆောင်အစီအစဉ်ကိုအပတ်စဉ်တောက်ကြနေတိုင်းမှာထုတ်လင့်ပေးနေပါတယ်ခင်ဗျာတော်တဲ့ရှင်များရှင်ဒီအစီအစဉ်မှာမွေးနေ့တချင်းတောင်းဆိုခြင်းနဲ့ဆိုရင် AWR ညှော်လင့်ခြင်းအသံစာရိုက်တက်တာအမှန်989ဗဟိုစာတိုက်ကြီးရန်ကုန်မြို့သို့လိမ့်မှုပြီးဆက်သွယ်တောင်းဆိုနိုင်ပါတယ်ရှင်ဆက်သွယ်ရမယ့်ဖုန်းနံပါတ်က39323936နဲ့39323939တို့နဲ့ဆက်သွယ်နိုင်ပါတယ်ရှင်။မွေးနေ့ချင်းကယုံရှိလို့လားဒီလိုချင်းကမှဒီကနေ့ AWR မြန်မာမျောလင်းခြင်းအတန်လွင့်အစီအစဉ်ကနေထုတ်လွှင့်ခဲ့တဲ့အစီအစဉ်မှာဓမ္မတေးဂုံတော်ချီးမွမ်းခြင်းတခြင်းများကိုသခင်ယေရှုခရစ်နာမတော်အဖင်အမှုတော်အတွက်ဆက်ကပ်တည်ဆူရေးဆက်တည်ကုန်တိခတ်ပေးကြတဲ့အဆိုပညာရှင်များတေးဆရာများဂီတအနုပညာရှင်များတေးစီစဉ်ထုတ်လုပ်ခဲ့ကြတဲ့အသင်းတော်အသီးသီးအားလုံးကိုကျွန်တော် AWR မြန်မာရေဒီယိုအတန်လွင့်အစီအစဉ်ကနေလိုက်လဲစွာကျေးဇူးတင်အပ်ပါတယ်သာရဖျားရှင်ကနေတင်တို့အသီးသီးပေါ်မှာကြွယ်ဝများပြားစွာသောကောင်းကြီးမင်္ဂလာများကိုဆင်ဆက်မပြတ်တွန်းလောင်းချပေးပါစေ။ရှေ့ဆက်လက်ပြီးတော့လည်းအမှုတော်မြတ်မှာပါဝင်ဆက်ကနိုင်ကြပါစေလို့ကျွန်တော်တို့ AWR မြန်မာအတန်လွင့်အစီအစဉ်ကနေမှတ်တမ်းတင်ဂုဏ်ပြုအပ်ပါရခင်ဗျာ။အေ
AWR မျော်လင့်ချင်းအတန်သောတာရှင်များခင်ဗျာမျော်လင့်ချင်းအတန်ဌာနကိုဖုန်းနဲ့ဆက်သွယ်လိုပါက3013198လိုင်းခွဲနံပါတ်119တို့ဆက်သွယ်နိုင်ပါတယ်ခင်ဗျာသောတာရှင်များရှင်ဒီအစီအစဉ်မှာနောက်ဆုံးထုတ်လွှင့်မယ့်အစီအစဉ်ကတော့တမန်ကျမ်းစာနဲ့အမှန်တရားဖြစ်ပါတယ်တော်ရရှိများမင်္ဂလာပါခင်ဗျာဒီနေ့အစီအစဉ်ကနေဖျားသခင်ရဲ့နှုတ်ကပတ်တော်ဖြစ်တဲ့တမန်ကျမ်းစာကိုတန့်ရှင်းသောဝိညာဉ်တော်အဖြစ်ရေးသားထားတဲ့အကြောင်းဖော်ပြလိုပါတယ်တမန်ကျမ်းစာဟာဖျားသခင်ရဲ့ကြိုတင်ဟောထားတဲ့အနာဂတ်စကားများပြည့်စုံစွာဖော်ပြထားတာကိုလည်းတွေ့ရပါတယ်တော်တာရှင်များအနေနဲ့ပါရှားအင်ပါယာကြီးရဲ့စစ်ဘုရုပ်ကြီးစိုင်းရာသဂရိတ်အကြောင်းကိုတမိုင်းမှာတင်ဘူးကြားဘူးလေ့လာဘူးမှာပါဒီပုဂ္ဂိုလ်ဟာဘာဘူးလုံအင်ပါယာကြီးကိုတိုက်ခိုက်သိမ်းပိုက်တဲ့စစ်ဘုရုပ်ကြီးပဲဖြစ်ပါတယ်သို့တော့ဒီစစ်ဘုံချုပ်ကြီးနဲ့တမာကျန်းစာဘလို့ပတ်သက်နေလဲဆိုတာကိုတော်ဒရှင်နေနဲ့ကြားဘူးပါလားတမာကျန်းစာဟာဘုရားသခင်ထမလာတဲ့နှုတ်ကပတ်တော်ဖြစ်တဲ့အကြောင်းတက်သေးပြရမယ်ဆိုရင်ဒီကြိုတင်ဟောထားတဲ့အနာဂတ်စကားတစ်စုံတစ်ခုမပြည့်စုံမဲနဲ့မှားယွင်းသွားမယ်ဆိုရင်တမာကျန်းစာကိုတအုပ်လုံးကိုယုံကြည်လက်ခံနိုင်ဖို့မဖြစ်ပါဘူးဒါကြောင့်မို့ဟေရှာအနာဂတ်ကျမ်းအခန်းကြီး46အငယ်9နဲ့10မှာရှေးကဖြစ်ပူးသောအမှုရာတို့ကိုအောက်မေ့ကြလောငါသည်ဖျားသခင်ဖြစ်ငါမတပားအခြားသောဖျားမရှိဦးဦးမဆာ၍အဆုံးတန်အောင်၎င်းရှေးကာလမှဆာ၍မဖြစ်ဘူးသေးသောအရာတို့ကို၎င်းဖော်ပြလျက်ငါအကြံတည်လိမ့်မည်ငါအလိုရှိသမျှကိုငါပြည့်စုံစေမည်ဒီနေရာမှာဖဖျားသခင်ရဲ့စိန်ခေါ်ချက်ကိုရှင်းရှင်းလင်းလင်းတွေ့နိုင်ပါတယ်သူဟာထာဝရဖျားဖြစ်တယ်အခြားသောဖျားမရှိဆိုတဲ့အချက်ဖြစ်ပါတယ်ဒီအချက်ကိုတက်တည်ပြတဲ့အနေနဲ့လောကကြီးမှာမဖြစ်ဘူးသေးတဲ့အရာကိုသူကကြိုတင်ပြီးတော့ဟောထားတဲ့အတိုင်းအမှန်တကယ်ပြည့်စုံမယ်ဆိုတာကိုအာမခံထားတာဖြစ်ပါတယ်ဒီလိုအမှုကိစ္စများမှာလူသားများအတွက်လုံးဝမဖြစ်နိုင်တဲ့အကြောင်းအရာဖြစ်ပါလိမ့်မယ်မနှက်ဖန်အချင်းဘာတွေဖြစ်လာမလဲဆိုတာကိုကျွန်တော်တို့ကြိုတင်မသိနိုင်ပါဘူးအခုဆက်လက်ပြီးတော့တင်ပြကျင်တာကတော့ပါရှားအင်ပါယာကြီးရဲ့စစ်ဘုရုပ်ကြီးဆိုင်းရပ်သူ့ရဲ့ဘဝဖြစ်စဉ်ဖြစ်မှအဖြစ်ပြတချို့ဖော်ပြလိုပါတယ်ထာဝရဘုရားသခင်ကသူ့မမွေးဖွားခင်နှစ်ပေါင်း113နှစ်ကြိုပြီးတော့သူ့ရဲ့အကြောင်းကိုနာမည်နဲ့တကွတိတိကျကျတမန်ကျမ်းစာထဲမှာဖော်ပြထားပါတယ်ဒီလိုကြိုတင်ဖော်ပြထားတဲ့အချိန်မှာဗာဗုလုန်အင်ပါယာကြီးမပြည့်စည်မီ183နှစ်အချိန်မှာဖြစ်ပါတယ်တောတာရှင်များခင်ဗျာဗာဗုလုန်ရွှေအင်ပါယာကြီးဘလို့ပြည့်စည်ကျဆုံးသွားမလဲဆိုတာကိုတမန်ကျမ်းစာကအတိအကျကြိုတင်ဖော်ပြထားပါတယ်ဟေရှာအနာဂတ်ကျမ်းအခန်းကြီး45အငယ်1မှာအကျဉ်သူ၏ရှေ့မှာအပြည်ပြည်တို့ကိုနှိမ်ချ၍ရှင်မြင်းတို့ကိုတစားချွတ်လျက်အတွင်တကားတို့ကိုမပိတ်ရဘဲနှစ်ရွက်ရှိသောတကားတို့ကိုဖွင့်ခြင်းကအကျဉ်သူ၏လက်ရလက်ကိုငါထောက်မှ၏ထိုသူဒီဟုသောကုရုမင်းထာဝရဘုရားပေးတော်မူ၍ဗိသိက်ခံသောမင်းအားမိန့်တော်မူသည်ကအခန်းငယ်၄ရဲ့နောက်ဆုံးအပိုက်မှာလည်းပဲတင်းသည်ငါကိုမသိတော်လဲတင်းနာမည်သည့်ကိုထပ်၍ပေး၏တော်တာရှင်ခမဒီပုဂ္ဂိုလ်မမွေးဖွားမီနှစ်ပေါင်း113နှစ်ကြိုပြီးတော့ဖျားသခင်ဟာသူ့ကိုကုရုသမုတ်ဆိုင်းရပ်ဆိုပြီးတော့နာမည်ပေးပြီးတော့ဖော်ပြထားပါတယ်ကုရုခေါ်ဆိုင်းရပ်သူ့ရဲ့ငယ်စဉ်ဘဝသူ့ရဲ့အသက်တာဖြစ်ရမှန်ကိုဆက်လက်ဖော်ပြလိုပါတယ်ဖျားသခင်ဟာသူ့ရဲ့အကြောင်းကိုတိကျစွာအနာကပေးထားပြီးဖြစ်ပါတယ်တကယ်လို့အမှန်တရားရဲ့ယန္တူဖြစ်တဲ့စာရမဏတ်ကဒီဟောကြားချက်များကိုဖျက်ဆီးနိုင်မယ်ဆိုရင်ထာဝရဘုရားသခင်နှုတ်ကပတ်တော်ကတော့လုံးဝမှားယွင်းသွားမှာဖြစ်ပါလိမ့်မယ်ချစ်တော်တော်ရှင်ခင်ဗျာအချိန်အပြင်ပြောရမယ်ဆိုရင်အာရှတိုင်အနောက်ပိုင်းမေရီမင်းများကြီးဆိုတဲ့အချိန်ဖြစ်ပါတယ်ဒီအချိန်မှာမေရီတိုင်းပြည်ကိုအုပ်စိုးတဲ့ရှင်ဘင်အက်စထရေဂျက်မင်းဖြစ်ပါတယ်တညမှာရှင်ဘင်ကြီးဆက်တော်ခေါ်နေတဲ့အချိန်ထူဆန်းတဲ့အိမ်မက်တစ်ခုကိုမြင်မက်ခဲ့ပါတယ်မင်းကြီးမြင်မက်ခဲ့တဲ့အိမ်မက်မှာမြစ်ဒဇင်းကမြစ်ရည်တွေကအာရှတိုင်တစ်စိုက်လုံးကိုစီစဉ်လွှမ်းမိုးသွားတာကိုမြင်မက်ခဲ့ပါတယ်ရှင်ဘင်ကြီးကဒီအိမ်မက်ရဲ့အတိတ်ဘယ်ကိုသူ့ရဲ့ပညာရှိသူခမိန်တွေအားအ내ဖွင့်ခိုင်းလိုက်ပါတယ်အ내အတိတ်ပဲဖွင့်ဆိုချက်အရဘီရင်ကြီးရဲ့သမီးတော်မင်းဒိန်းကနေဖွားမြင်မဲ့သားတစ်ပါးဟာအာရှတိုက်တစ်ခုလုံးတိုက်ခိုက်အောင်မြင်တဲ့သူဖြစ်လာလိမ့်မယ်လို့အတိတ်ပဲဖွင့်ဆိုကြပါတယ်ဒါကြောင့်ရှင်မင်းကြီးကဒီအိမ်မက်ကြောင့်စိတ်မချမ်းမသာဖြစ်ခဲ့ရပါတယ်ဘာကြောင့်လဲဆိုတော့သူ့ရဲ့သမီးတော်ကိုပါရှားအင်ရှိမင်းသားနဲ့ပေးစားထားတဲ့အတွေ့အကြုံဖြစ်ပါတယ်ဒီလိုပေးစားထိမ်းများခြင်းအပြင်မေဒီနဲ့ပါရှားတိုင်းပြည်ဟာမဟာမိတ်ဖြစ်လာမယ်လို့ရည်ရွယ်ခဲ့ပေမဲ့အခုချိန်အထိဒီနှစ်နိုင်ငံပူးပေါင်းဆောင်ရွက်ဖို့ရန်အတွက်ညှို့လင်းချက်အကောင့်ထဲမဖော်နိုင်ခဲ့သေးပါဘူး။ဒါကြောင့် Astrajet ရှင်မင်းကြီးဟာဒီအိမ်မက်ဟောင်းကိုနောက်တစ်ချိန်ပြန်လဲမြင်မက်ပြန်ပါသေးတယ်။ရှင်မင်းကြီးဟာဒီအိမ်မက်ကြောင့်နောက်ထပ်တစ်ချိန်ထပ်ပြီးတော့ပူပင်တော့ကရောက်ရပြန်ပါတယ်။ဒီအချိန်မှာမရှိမနှောင်းဆိုသလိုပဲဘုရင်သမီးတော်မင်းဒိန်းဟာမင်းမျိုးမင်းနွယ် Astrajet ရဲ့မြေးတော်ကိုဖွားမြင်တန့်စင်ခဲ့ပါတယ်။ဒီအချိန်မှာစိုးညစ်ကောက်ကြစ်တဲ့
ရှင်မင်းဟာသူ့ဆုံးဖြတ်ချက်တစ်ခုချမှတ်လိုက်ပါတယ်။အက်စထရေဂျက်ရှင်မင်းဟာသူ့ရဲ့ထီးနှံကိုဆက်ခံနိုင်မဲ့မြေတော်ကိုတတ်ဖြတ်လိုက်ခြင်းအပြင်သူ့ရဲ့အိမ်မက်များမပြည့်စုံနိုင်ဘူးဆိုပြီးတော့သူယူဆလိုက်ပါ။အဲ့ဒီမြေတော်ကတော့ Cyrus ပဲဖြစ်ပါတယ်။ Cyrus မင်းသားလေးကိုနန်းတော်ကိုယူဆောင်လာလို့ရွှေပက်ကက်ထဲမှာတိတ်ထားလိုက်ပါတယ်။အဲ့ဒီနောက်ရှင်မင်းကြီးဟာသူ့ရဲ့အစီအစဉ်ကိုစတဲ့အကောင်တွေဖော်ပါတယ်။ဘုရင်ကြီးဟာသူ့ရဲ့စိတ်အချရာဆုံးလူယုံတော် Happy Gas ကိုခေါ်ပြီးတော့ဒီကလေးငယ်ကိုအဝေးတနေရာယူဆောင်သွားပြီးတော့တတ်ဖို့ကလေးရဲ့အလောင်းကိုနန်းတော်ကိုပြန်ယူလာခဲ့ပါဆိုတော့စေခိုင်းလိုက်ပါတယ်။ဘုရင်လူယုံတော် Happy Gas ထီးနန်းအမွေခံမဲ့မင်းသားလေးကိုမတတ်ရက်ပါဘူး။ဒါကြောင့်သူ့ဘုတ်တရားကြည်ပြွန်အောင်မေရီတောင်ဘွားတိုရင်းတူကိုဒီကလေးကိုနင်းတော်ထဲမှာထားပြီးတော့ကလေးတည်သွားအောင်လှုပ်ပေးဖို့ညွှန်ကြားလိုက်ပါတယ်။ပြီးတော့အဲ့ဒီကလေးငယ်ရဲ့အလောင်းကိုနန်းတော်တို့ပြန်ယူလာဖို့သူအစီအစဉ်ပြုပါတယ်။အဲ့ဒီခါမှာတိုရင်းကြီးကဒီကလေးငယ်လေးကိုသူ့တဲတဲကိုယူဆောင်လာခဲ့ပါတယ်။အဲ့ဒီချိန်မှာသူတို့ရဲ့မွေးကစားตาကလေးကတေဆုံးသွားတဲ့အတွက်ကြောင့်ဇနီးတဲ့ငိုယူနေတာကိုတိုက်တိုက်ဆိုင်ဆိုင်မြင်တွေ့လိုက်ရပါတယ်။ဒီတော့တိုရင်းကြီးကသူ့ရဲ့ရင်သွေးตาကလေးတေဆုံးသွားနေချိန်မှာဒီ Cyrus မင်းသားလေးကိုတပ်ဖြတ်လိုက်ရမှာသူလုံးဝမနစ်မြှို့တော့ပါဘူး။ဒါကြောင့်အဲ့ဒီချိန်မှာပဲသူကောက်ခံငင်းကအကြံတစ်ခုရလာပြီးတော့ဒီအကြံတိုင်းလျှို့ဝှက်စွာတတိကြီးစွာနဲ့ဆောင်ရွက်လိုက်ပါတယ်။တူရင်းကြီးတည်ဆုံးနေတဲ့သူ့ရဲ့သားကလေးကို Cyrus မင်းသားရဲ့မင်းမြောက်တစားဒီနဲ့ပြောင်းလဲဝတ်ဆင်ပေးပြီးတော့ရှင်မင်းရဲ့လူယုံတော် Harpigus လက်ထဲကိုအပ်ပေးလိုက်ပါတယ်။ Harpigus လည်းဒီကလေးငယ်အလောင်းကိုရှင်မင်းထံပြန်ယူသွားပေးပါတယ်။ဒီအခါမှာရှင်မင်း Astrages က Cyrus တည်သွားပြီဆိုပြီးတော့အယံကျေနပ်မိနေပါတယ်။ဒီ Cyrus ကလေးကတူရင်းကြီးရဲ့အိမ်မှာနေထိုင်ပြီးတော့ကြီးပြင်းလာပါတယ်။အသက်12နှစ်အရွယ်ရောက်လာခဲ့ပါတယ်။တနေ့ကျတော့ရွယ်သူယောက်ျားလေးနဲ့စစ်တိုက်တန်းကစားနေတဲ့အခါ Cyrus ကသူ့ဗိုလ်ချုပ်ကြီးအဖြစ်ပါဝင်ကစားပါတယ်။ဒီကလေးတွေထဲမှာမူမတ်တူရဲ့သားငယ်လေးတူလည်းပါပါတယ်။အဲ့ဒီလိုကစားပွဲမှာမူမတ်ရဲ့သားငယ်လေးဟာအထက်အမိန့်ကိုညှင်းဆန်တယ်ဆိုပြီးတော့ရှင်မင်းအဖြစ်ကစားတဲ့ Cyrus ကသူ့ကိုဒဏ်ပေးလိုက်ပါတယ်။ဒီလိုဒဏ်ပေးရကောင်းလားဆိုပြီးတော့မူမတ်ရဲ့သားငယ်ဟာအဖေဖြစ်သူကိုပြန်ပြီးတော့တိုင်ပြောပါတယ်။အဲ့ဒီခါပြဿနာဖြစ်တဲ့ကြောင့်နောက်ဆုံးရှင်မင်းရဲ့နားတော်တဲ့ဒီအဖြစ်ပြက်တရင်ရောက်ရှိခြင်းဖြစ်ပါတယ်။ဒီမူမတရားသူ့ရဲ့သားကိုအညာတရတိုးရင်းသူ့ရဲ့သားကရိုက်နဲ့ဆုံးမတယ်ဆိုတာလုံးဝခွင့်မပြုနိုင်တဲ့အကြောင်းတိုင်တန်းကြပါတယ်။ဒါကြောင့် Cyrus ကိုရှင်မင်းကခေါ်လာတဲ့အခါရှင်မင်းကဒီကလေးရဲ့ရဲရဲရင်ရင်ပြုတ်မှုတဲ့အမှုရာသူ့ရဲ့အသွင်မြင်လက္ခဏာကိုကြည့်ပြီးတော့ရှင်မင်းကြီးအနေနဲ့စိတ်ဝင်စားခဲ့ပါတယ်။ရှင်မင်းရဲ့စိတ်ထဲမှာလည်းပြန်သတိရတာကသူ့ရဲ့မြေးကိုမတက်ဖြတ်ခဲ့ဘူးဆိုရင်ဒီအရွယ်တော့တော့ချိနေပြီလို့သူ့စိတ်ထဲမှာလက်ပြာမတန့်ဖြစ်လာပါတယ်။ရှင်မင်းရ Cyrus ကိုစစ်ဆေးမေးမြန်းခြင်းပြုပေမဲ့မကြေနပ်နိုင်တဲ့တကြောင်တိုးရင်းကြီးကိုခေါ်ပြီးတော့ထပ်မံစစ်ဆေးမေးမြန်းပါတယ်။တိုးရင်းကြီးကိုညင်းဆဲကြိမ်မောင်းပြီးတော့မေးမြန်းတဲ့အခါတိုးရင်းကြီးခင်ဗျာမခံနိုင်တဲ့ကြောင်နောက်ဆုံးသူ့ရဲ့အဖြစ်ပြက်တွေအားလုံးကိုပြောပြခဲ့ပါတယ်။ရှင်မင်းကြီးကလည်းသူ့ရဲ့လူယုံတော် Happy Guest ဒေါသထပ်ဖြစ်ခဲ့ရပါတယ်။ဒီနေ့သူ့ပေါ်မှာဂလဲ့စားချေဖို့လဲစိတ်ထဲမှာတေးထားပါတယ်။နောက်ရှင်မင်းကြီးကတိုးရင်းကြီးနဲ့ Cyrus ကိုပြန်လွတ်လိုက်ပါတယ်။ဒီနေ့ကျတော့ Astrages ဘင်းကြီးကသူ့ရဲ့လူယုံတော် Happy Guest ကိုနန်းတော်ခေါ်ပိတ်ပြီးတော့အထူးညသာစားပွဲတက်ရောက်ဖို့ခေါ်ဖိတ်လိုက်ပါတယ်။ညသာမစားမီအချိန်မှာရှင်မင်းကသူ့ရဲ့ချေမြန်တော်တက်သားတွေရောက်ရှိလာပြီးတော့လူယုံတော် Happy Guest ရဲ့သားကလေးကိုရှင်မင်းထံဖမ်းခေါ်လာပါတယ်။ဘင်းကြီးရဲ့ညသာစားပွဲကတော့အင်မတန်မှကြီးကျယ်ခမ်းနားပါတယ်။သူ့ရဲ့လူယုံတော် Happy Guest ကိုအကောင်းဆုံးနေရာမှာပေးပြီးတော့ထားပါတယ်။ညသာစားပြီးတဲ့အခါရှင်မင်းကြီးကသူ့ရဲ့လူယုံတော် Happy Guest ကိုဒီညညသာစားလို့ကောင်းမကောင်းမေးလိုက်ပါတယ်။ Happy Guest ကလည်းဘင်းရဲ့ညသာအင်မတန်မှအထူးကောင်းမွန်တဲ့အကြောင်းအင်မတန်မှအားရကြည်နပ်မိတဲ့အကြောင်းယူသားစွာနဲ့ဖြေကြားပါတယ်။အဲ့ဒီချိန်မှာအင်မတန်ကောက်ကျစ်ဆင်းလဲတဲ့ရှင်မင်းဟာသူ့ရဲ့ကြလဲစားခြေခွက်ကိုစတင်ပြတ်တာပါတယ်။ရှင်မင်းက Happy Guest ရဲ့အရှိမတောင်းတောင်းချပေးလိုက်ပါတယ်။အဲ့ဒီတောင်းထဲမှာသူ့သားရဲ့ခြေတွေလက်တွေခေါင်းတွေကိုထည့်ထားပါတယ်။ရှင်မင်းဟာ Happy Guest ရဲ့သားကလေးကိုတတ်ပြီးတော့ Happy Guest ကိုသူ့ရဲ့ရင်သွေးအသားကိုဟင်းလျာဖြင့်ချက်ပြုတ်ကျွေးမွေးကလေးစားခြေသွားတာဖြစ်ပါတယ်။အဲ့တော့လူယုံတော် Happy Guest ကအင်မတန်မှစိတ်နာကြီးပွေခံစားလိုက်ရပါတယ်။ဒီနေ့ပြန်ပြီးတော့ရှင်မင်းကိုပြန်လဲကစားစားခြေမယ်လို့စိတ်ထဲမှာဆုံးဖြတ်ပါတယ်။ဒီလိုနဲ့နေ့အတော်ကြာလာတဲ့ခါမှာ Cyrus ကလည်းပါရှားတိုင်းပြည်ရဲ့နှလုံးကြီးလက်ယုံကြီးနဲ့ပြည့်ဝတဲ့စစ်ဘုံချုပ်ကြီးဖြစ်နေပါတော့တယ်။ဒါကြောင့်လဲလူယုံတော် Happy Guest ကပါရှားတိုင်းပြည်ရဲ့စစ်ဘုံချုပ်ကြီး Cyrus ထံလူဆေးလွတ်ပြီးတော့သူ့ရဲ့ဖိုး SD ချက်ဘလို့စိတ်ယုံမာတယ်လဲ Cyrus အပေါ်မှာဘလို့စိတ်သဘောထားတယ်လဲဆိုတာကိုသတင်းပေးဖော်ပြခဲ့ပါတယ်။ဒီပြင် Cyrus ဘုံချုပ်အနေနဲ့မေရီတိုင်းပြည်ကိုလာရောက်တိုက်ပြီးတော့ရှင်မင်းကြီးကိုစစ်တုံးမှန်းအဖြစ်ဖမ်းဆီးသွားဖို့ Happy Guest အကြံပြုလိုက်ပါတယ်။
ဒီသတင်းကိုဗိုလ်ချုပ်ကြီး Cyrus ဖတ်ရတဲ့အခါတကယ်ပဲမေဒီတိုင်းပြည်ကိုဝင်ရောက်တိုက်ခိုက်ဖို့ချက်ချင်းဆုံးဖြတ်ချက်ချလိုက်ပါတယ်မေဒီတိုင်းပြည်ကိုဝင်ရောက်တိုက်ခိုက်သိမ့်ပိုက်ပြီးတော့ပါရှားတိုင်းပြည်နဲ့ပေါင်းစည်းပြီးကြီးမားတဲ့ Empire ကြီးတစ်ခုထူထောင်ဖို့သူ့ကိုယ်တိုင်ကြိုတင်ကြံစည်ခဲ့ပါတယ်ခင်ဗျာဗိုလ်ချုပ်ကြီး Cyrus ကမေဒီတိုင်းပြည်ကိုဝင်ရောက်သိမ့်ပိုက်ပြီးတော့အင်မတန်မှကောက်ကျစ်ဆင်းလဲတဲ့ရှင်ပြင် Estate ချက်ကိုဖန်စီဟာပေးခဲ့တဲ့ကလဲစားချိန်မှုကလည်းအောင်မြင်ခဲ့ပါတယ်တော်တာရှင်များခင်ဗျာဒီဖြစ်ရမှာပုံမြင်လေးမှာအရေးကြီးဆုံးပိုင်းကဘာလဲဆိုတော့တမားကျန်းစာကြိုတင်ဟောပြောထားတဲ့ဗိုလ်ချုပ်ကြီး Cyrus ပါဝင်ခဲ့တဲ့ကဏ္ဍကိုသေချာစဉ်းစားကြည့်ပါဗိုလ်ချုပ်ကြီး Cyrus ကသူကြံစီထားတဲ့အတိုင်းမီໂດပါရှား Empire ကြီးကိုတီထောင်ပြီးတော့တနိုင်ငံမိတနိုင်ငံအောင်မြင်စွာတိုက်ခိုက်သိမ်းပိုက်နိုင်ခဲ့ပါတယ်ဗိုလ်ချုပ်ကြီး Cyrus ကအဲ့ဒီအချိန်တုန်းကကဘာမှာအကြီးမားဆုံး Empire ကြီးရဲ့မြို့တော်ဖြစ်တဲ့ဘာဘလုံမြို့ကြီးကိုတိုက်ခိုက်သိမ်းပိုက်ဖို့လဲသူစိတ်ဝင်စားလာပါတယ်အဲ့နောက်အဲ့ဒီမျိုးကိုတိုက်ခိုက်သိမ့်ပိုက်ဖို့သူစတင်ကြံစီအကောင့်တွေဖော်ပါတယ်ချစ်တော်တော်ရရှိများခင်ဗျာလူမြင်အဖြစ်ပြောရမယ်ဆိုရင်မီໂດပါရှားစစ်တပ်ဟာဘာဘလုံမျိုးကြီးကိုဝင်ရောက်တိုက်ခိုက်သိမ့်ပိုက်နိုင်ဖို့ရတော့လုံးဝဖြစ်နိုင်တဲ့အခြေအနေမရှိပါဘူးဘာကြောင့်လဲဆိုတော့အဲ့ဒီအချိန်တုန်းကဘာဘလုံမျိုးကြီးကို၄ဘက်၄တန်အင်မတန်မှခိုင်ခန့်တဲ့မျိုးရိုးကြီးနဲ့တိဆောက်ထားပါတယ်မျိုးတကားကြီးတွေကိုလည်းကြေးဝါးတွေနဲ့ခိုင်ခိုင်ခန့်ခန့်ပြုတ်လုထားပါတယ်ဘာဘူးလုံမြို့ရဲ့အုတ်ရိုးတတိုင်းဟာ88ပေထုပါတယ်ခင်ဗျမြို့ရိုးကပေ300လောက်မြင့်ပါတယ်အဲ့ဒီချိန်တော့အခုခေတ်လိုဆက်ရန်တရားမပေါ်ပေါက်သေးဘူးဆိုတော့ဘာဘူးလုံမြို့ကိုဖြိုဖျက်ဖို့ရန်အတွက်ဒီမြို့ရိုးကိုဖြိုဖျက်ပြီးတော့မြို့ထဲကိုဝင်ရောက်သိမ်းပိုက်ဖို့တော်တရှိမိတ်ဆွေများရှင်AWR မျိုးလင့်ချင်းအတာမအကြောင်းအရာတွေကိုပုံမသိရှိလိုပါက AWR မျိုးလင့်ချင်းအတာစာတိုက်တက်တာအမှ683သို့မဟုတ်989ဗဟိုစာတိုက်ကြီးရန်ကုန်မြို့သို့ဆက်သွယ်နိုင်ပါတယ်ရှင်အီးမေးလ်နဲ့ဆက်သွယ်ချင်ရင် voh@awrmyanmar.org ဖြစ်ပါတယ်အင်တာနက်ကနေရေဒီယိုအသံလွင့်အစီအစဉ်များကိုနားတော်တာဆင်လိုပါက website လိမ့်စာကတော့www.awrmyanmar.org ဖြစ်ပါရဲ့ရှင်တော်တဲ့ရှင်များခင်ဗျာမျောလင့်ချင်းအတန်မြန်မာအစီအစဉ်ကိုနေ့စဉ်နက်6ນາခွဲမှ9ນາအထိ31မီတာ kHz 965ညာပိုင်း9ນາမှ9ນາခွဲအထိ19မီတာ kHz 15215မှအတန်လွင့်ပေးနေပါတယ်ခင်ဗျာAWR မျော်လင့်ခြင်းအစာခရစ်တော်ကိုမျော်လင့်သောတတ္တမနှင့်အတင်းတော် KSDA အာကခွန်မှအတန်လွင့်ခဲ့ခြင်းဖြစ်ပါလေရှင် AWR မျော်လင့်ခြင်းအတန်ကိုဖန်ယူနာတော်တာဆင်ခဲ့ကြတော့တော်တာရှင်တယောက်စီတိုင်းပေါ်မှာဖျားသခင်ကောင်းကြီးချပေးပါစေကိုစိတ်နှပြားစမ်းမွှင်လန်းကြပါစေ ယေရှုတင်ပါတယ်ခင်ဗျာ